ဒီနေ့ရေမုံဆွဲရည်နည်းလေးကိုတင်ပြပေးမှာဖြစ်ပါတယ်။ရေမုံပတံလေးကိုဘယ်လိုဆွဲရမလဲလို့ဟိုတနေ့ကဒီ share ရဲ့ page မှာမေးထားတယ်။ညီမလေးလည်းဒီထဲမှာဝင်ကြည့်လို့ရပါတယ်။ဒီ share ကအခုဒီလိုရေမုံလေးတွေဆွဲဖို့အတွက်ကိုဒီမှာပုံကျန်းလေးတွေဆွဲပြထားတယ်။ဒီလိုရေမုံဝယ်ဖြစ်ဖြစ်ဒီလိုရေမုံဝယ်ဖြစ်ဖြစ်ဒီလိုရေမုံဝယ်ဖြစ်ဖြစ်ဘယ်ရေမုံမျိုးမဆိုအခုဒီ share ပြတဲ့နည်းလေးနဲ့ဘယ်ရေမုံပုံစံမဆိုကိုကြိုက်တဲ့ပုံစံလေးကိုဆွဲလို့ရအောင်ဒီ share ကဒီမှာအခြေခံနည်းလေးနဲ့တခါတည်းထည့်ပြီးတော့ပြပေးသွားမယ်။အဲ့တော့ဒီ share ကိုဒီရေမုံဆွဲဖို့အတွက်ပထမဆုံးသမီးတို့ဒီဆွဲနေကြပတ်တန်လေးတစ်ခုဒီ share ကဒီမှာဆွဲပြထားတယ်။ဒါသမီးတို့ရောဒီ share ကိုဆွဲနေကြပတ်တန်လေးဒီလိုမျိုးတချမ်းဒီတချမ်းဆွဲတဲ့ပတ်တန်လေးတစ်ခုကိုဆွဲထားတယ်။ဒီတချမ်းဆွဲတဲ့ပတ်တန်လေးနဲ့ဆိုလို့ရှိရင်တော့ရေမုံဆွဲမဲ့ဆိုလို့ရှိရင်ပတ်တန်ကဒီလိုဆက်ရမယ်။ဒီဘက်ချမ်းကိုဆက်ရမယ်။နော်ဒီလိုမျိုးမဆက်ချင်ဘူးဒီလိုမျိုးမဆက်ပဲနဲ့တခါတည်းပဲရေမုံဆွဲလို့ရအောင်အပြည့်ဆွဲမယ်ဆိုလို့ရှိရင်တော့ပတ်တန်လေးကိုဒီလိုလေးခောက်ရမယ်ခောက်ပြီးလို့ရှိရင်ဆွဲရမယ်ခြေရိုးဆွဲနေကြတဲ့အတိုင်းပခုံးထားမယ်ခါမြင်ဆွဲမယ်တင်မြင်ဆွဲမယ်ဒီနည်းနဲ့啊ဒီအခုဒီပတန်လေးကိုခောက်ပြီးတော့ဆွဲတဲ့နည်းလေးကတော့ရင်မုံကိုကိုလိုချင်တဲ့ပုံပေါ်ရတာအရန်လွယ်တယ်အရန်လဲယိုးရှင်းတယ်ဒီတချမ်းနဲ့ကြတော့မလွယ်ဘူးလားဆိုတော့လွယ်တယ်ဒါပေမဲ့လည်းဒီဘက်မှာရင်မုံဆွဲဖို့အတွက်ပတန်ကဆက်ရမယ်နော်အဲ့တော့အခုဒီချေကဒီနှမျိုးလုံးနဲ့ပြပေးသွားမယ်ဒီရင်မုံကိုယူဖို့အတွက်ခြေတို့ပထမဆုံးပြရမှာတော့အကွာဝေးဒါအကွာဝေးကဘယ်ကနေဘယ်အထိအကွာဝေးလဲဆိုလို့ရှင်ဒီကနေပြီးတော့ဒီအကွာဝေးပြောရရင်တော့ no သည်လေးနှလုံးရဲ့အကွာဝေးကိုနှစ်နဲ့စားတာအစားနှစ်ရလာတယ်အဖြစ်အဲ့တော့ဒီချေတို့ရဲ့ no အကွာဝေးကပုံမှန်လူတွေဆိုလို့ရှင်9လက်မှရှိတတ်တယ်9လက်မှကိုနှစ်နဲ့စားတော့3လက်မှ꽌ပုံမှန်က3လက်မှပဲရှိတတ်တယ်3လက်မှရှိတတ်တယ်နည်းနည်းလေးပေါ်ရတယ်ဆိုလို့ရှင်เนาะ3လက်မှနဲ့6စိအများကြီးဝရင်တော့4လက်မှပေါ့เนาะအဲ့လိုမျိုးရှိတတ်တယ်အခုဒီချက်ရဲ့နို့အကွာဝေးက3ခွက်ရှိရောဒီ3ခွက်နေရာလေးမှာဒီကနေပြီးတော့ဒီအထီးကို3ခွက်နေရာတောက်ထိုးထားတယ်အဲ့ဒါကသမီးတို့ပုံမှန်ဆွဲနေကြပတ်တန်အဲ့တော့ဒီရင်မုံဆွဲဖို့အတွက်ဘာလို့လဲဆိုလို့ရှင်တောက်အပေါင်း3လက်မှဒီတောက်အကွာဝေးကို3လက်မှထပ်ပေါင်းတာပြောရရင်เนาะဒီချဲရဲ့တောက်ကွာဝေးက3လက်မှခွဲရှိရတဲ့တလက်မှထပ်ပေါင်းတယ်အဲ့တော့ဒီချဲရဲ့ဒီရင်မုံဆွဲမဲ့အဖြေက4လက်မှခွဲရလာတယ်4လက်မှနဲ့၄စရာတယ်နော်ဒီတလက်မှဘာလို့ပေါင်းလဲဆိုလို့ရှင်ချုပ်စာအတွက်ပေါင်းတာနော်အဲ့တော့အခုဒီချဲကဒီမှာခောက်ပြီးတော့ဒီပတန်လေးကိုဒီလိုခောက်ပြီးတော့စဆွဲကြရရဆွဲလိုက်နေဆွဲပြီးပြီဆိုလို့ရှင်ပုံမှန်ထိုးနေကြတောက်တွေထိုးမှာပေါ့နော်ပုံမှန်ထိုးနေကြတောက်ကလေးတွေကိုထိုးပေးမယ်ဟုတ်ပြီဒါဆိုရင်ဒီချေတို့ကဒါပုံမှန်ဆွဲနေကြဒီတချမ်းကိုခောက်ပြီးဆွဲလိုက်တဲ့အတွက်ဖြန့်လိုက်တဲ့အခါကျတော့သူကဒီလိုဖြစ်သွားတယ်ဒီလိုဖြစ်သွားတော့အပြည့်ဆွဲမယ်ပေါ့ပြောရရင်တော့အပြည့်ဆွဲတာပေါ့ဟုတ်ပြီဒီလိုကိုယ့်ရဲ့ပတန်လေးကဒီလိုအပြည့်ရသွားပြီဆိုလို့ရှင်ရင်မုံဆွဲဖို့အတွက်အရင်ဆုံးအလဲနှင်းကိုအလဲမှတ်ကိုမှတ်ရမယ်အဲ့တော့အလဲမှာနှင်းလေးတစ်ချောင်းဆွဲလိုက်မယ်ဒါဆိုဒီဘက်အချမ်းအဲ့တော့ဒီဘက်အချမ်းမှာရင်မုံဆွဲမယ်လေပင်ဖောက်မယ်လေပင်ကကိုလိုချင်တဲ့လေပင်ဘူးချဲဆိုလဲဘူးချဲအဝိုင်းဆိုလဲအဝိုင်းပေါ့နော်ဟုတ်ပြီပြီးလို့ရှိရင်ကျေတို့ဒီဘက်မှာဒါအကွာအဝေးကိုတလက်မှပေါင်းပြီးတော့ရထားတဲ့အဖြစ်ဒီမှာဒါအကွာအဝေးကိုပေါင်းပြီးတော့ရထားတဲ့အဖြစ်ကဒီရှဲရဲ့အဖြစ်က၄လက်မှခွဲရှိရင်၄လက်မှနဲ့၄စိတ်ဒီ၄လက်မှနဲ့၄စိတ်ကိုဘယ်နာကနေထုတ်မလဲဆိုလို့ရှိရင်ဒီရှဲတို့ဒါ note take ကလေးပြီးပြီး
บีบีเจ๊เจ๊กันนี่พี่รอที่เอเลนี่ที่อเมริกาเลยนี่พี่รอที่เพชรของทอมเลเลมันเนี่ยเลเซ่สุดหรอที่เพชรโอเลเลมันเนี่ยเลเซ่สี่เนี่ยโอ้มีเนี่ยจังสวยพี่รอทอมเลยเนี่ยที่เอามาที่เอามาไปเล่าทอมเลยสิลูกชิ้นเชื่อรู้ดีโน่ดาวโน่ดาวกว่าเว่ดาวกว่าเว่บ่เนาะต้องเล่มากเว่ยต้องเล่มากเว่ยโอ้ดีมาลาทอมเลยทอมลูกชิ้นทีมาถ้าคุณอยากว่าดีเอพย์เอาจีมันรู้จริงมุสลูชินทีมานั่นแหละมาเลยทารุยาเลยนี่คือเราทารุยาเลยเนื้อส่งทีมาเหรอทีเป็นมาเหรอดีกว่าเวลียาเหรอนั่นแหละมาตัวมโหนั่นแหละมาเวจันยามเออเรามาเอาดีทวินเจเนสเซเดข้าจารุชินตัวเรามาโมลุนเนาะเดี๋ยวอยู่ลุยาเลยต้องเล่มากเลยอยู่ลุยาเลยนั่นแหละมาเลยอยู่ลุยาเลยเข้าไปเนาะอ่ะส่วนที่เชื่อว่าเย็นมองว่าเป็นปงลีลูจินาเลยดีปงลีลาดีปงลีลาดีปงลีลาโกยูแม่ปงลีโกดีมาสวยรอมั้ยดีมาทุกตรีทามาดีมาพีพีเย็นมองสวยแรงสวยแรงโอพีพีโออธิยาดีมาแม่ทามั้ยดาโนดีเทกเลยดาเลยโนดีเทกเลยดาเลยโนดีเทกเลยไอโนดีเทกเลยโอหลงอ้องตัวมั้ยดีมาดีปงลีสโลชินโนดีเทกดีนาลงมาชีเยอะแล้วดีฮาดีเลเวียนี่วิโอเดลเซนาราพี่เดียดเวลเลเวียนี่วิโอเชลวาดีดันสวยชาลายองเมสวยบีดีนี่เนสชาลายองเมฮะสโลจินยี่มงชันปีวาบีเนาะถ้าว่าเสียเนี่ยเปียเมทีนี้มือสวยราปูวิโอเลยเด็ดแต่เช้าเนี่ยจ้ารอเสียยามเมประเดนเสียยามเมมาสวยเด็ดเด็ดลูดีจ้ารอสวยนี่จ้ามาหอบเด็กคุมาลีลาเด็กคลีดีจ้ารอน้าเล่มามาหอบเด็กลูประเดนหูเข้าวิโอดีเยี่ยมมองเลยโอ้ขอราจาเราปูวิโอเลยดูเลยเนาะเอาไปด่าสุดาพงเจ้าว่าไปเลยเนาะพงเจ้าสุดาเชื่อว่าดีอัตวินเจ้าเนี่ยเชื่อสิ่งดีเลยอัตวินเจ้าจาเราအတွင်းချမ်းအတွင်းနော်အတွင်းချမ်းကတော့ငိုကလေးကသမီးတို့ရဲ့တချမ်းဆွဲတဲ့ပတံလေးကတော့အတွင်းချမ်းပဲပေါ့ဒီရင်မုံချုပ်တဲ့ခါကြလို့ရှင်အတွင်းချမ်းအသက်သက်ဖုံးချမ်းအသက်သက်ဆွဲရတယ်ပတံအဲ့လိုမဆွဲဘူးဆိုလို့ရှင်တော့မရအောင်နော်အတွင်းချမ်းဆိုပါစို့နော်ဟိုနာတိရှင်ညှက်ထားတဲ့ဖုံးချမ်းဖုံးချမ်းလေးနဲ့အတွင်းချမ်းလေးနဲ့ဒီလိုဆက်လိုက်တော့ဒါရေမုံဖြစ်သွားပြီဟုတ်ပြီနော်ဒါဒီပုံလေးနော်ဒီပုံလေးဖြစ်သွားပြီဒီပုံလေးဖြစ်သွားပြီဆိုလို့ရှိရင်ဒီပုံလေးကိုပါတစ်ချေဆွဲပြအောင်မယ်ဒီနားလေးမှာကျဲသီးတွေပါရတော့ကိုဟါကိုတက်ချင်တဲ့နေရာကိုတက်လို့ရတယ်နော်ဒီထက်ပို့ပြီးတော့နားလည်အောင်တစ်ချေကနောက်တစ်ပုံဆွဲပြမယ်ဒီတချမ်းနဲ့ဆွဲပြလိုက်ပါမယ်ဒီတချမ်းဆွဲထားတဲ့ပတံနဲ့ကြတော့သမီးတို့ကရေမုံဆွဲဖို့အတွက်ပတံဆက်ရမယ်နော်တခါတည်းအပြစ်ဆွဲတာကြတော့ဆက်ဆရာမလို့ဒါကြတော့ဆက်ရတယ်ဒီမှာဆက်ပြီးပြီဆိုလို့ရှိရင်ဘီဘီဒီနိုသီးထိတ်ကလေးကနေပြီးတော့ဒီဘက်ကို၄ဝဲထုံမယ်ဒီကနေပြီးတော့သမီးတို့ဒီအောက်မှာဘယ်လောက်လောက်လိုချင်နှစ်ခွဲလိုချင်တာလားသုံးခွဲအနည်းဆုံးတော့နှစ်လက်မထီးကိုခြံရမယ်เนาะဒီမှာနှစ်လက်မခြံကိုခြံရမယ်မခြံလို့မရပါဘူးဆိုတော့အတွင်းချက်နဲ့အတွင်းချက်နဲ့ထက်တဲ့အခါကျလို့ရှင်ကဒီမှာအလဲမှာထက်တဲ့အခါကျလို့ရှင်နှစ်လက်မမခြံဘူးဆိုလို့ရှင်သူကဒီနားလေးမှာဟနေတတ်တယ်เนาะအဲကြောင့်မလို့ဒီနှစ်လက်မခြံရတာတကယ်လို့အဲ့ထဲကြီးကြီးလေးလိုချင်တယ်ဆိုလို့ရှိရင်တော့ဒီတောက်အကွာဝေးတိုင်းသုံးခွဲထားလို့ရတယ်သုံးခွဲထိထားလို့ရတယ်အဲ့တော့ဒီမှာဒီအလဲမှတ်ကနေပြီးတော့ဒီဘက်ကို၄ခွဲထုတ်မယ်ထုတ်ပြီးလို့ရှိရင်အဲ့နဲ့ဆက်လိုက်ဆက်ပြီးဝက်ရင်မုံပုံလေးကဘလိုပုံလေးလိုချင်တာဒီပုံလားဒီပုံလားဒီပုံလေးဒီမှာအသေးပုံလေးဒါဆိုလို့ရှိရင်အသေးပုံလေးအသေးပုံလေးကိုဘလိုယူမလဲဆိုလို့ရှိရင်အသေးပုံလေးကဒီတက်တက်ညှင်းရနေပြီးတော့နှစ်လက်မှာခြာရမယ်ချပြီးလို့ရှိရင်
ตัวนูดีเทกาดีน้ำมาชีเอด้วยนูดีหัวเราะพองอ่ะไหมดีเช่นแบบยินเทกเลี้ยวดีดีนูเทกเลี้ยวพองอ่ะไหมมาพองสุดลุ้ยเช่นตัวเย่ดีดีเสียบงเลี้ยปอมามาหูเนาะอาจารย์มุลูดีดีเมียเลี้ยวดีมาดีอ่ะดีเอเลี้ยเมียเลี้ยวนั่นแหละมาช้าไหมนั่นแหละมาช้าดีนั่นแหละมาช้าทารีนี่อ่ะนี่วิโอมาเดี๋ยวเลยไหวละแม่ดาเราปีกุ้ยลินเนี่ยตอนนี้รัวปงมันประเดี๋ยวมาส่วนปีกุ้ยลินเนี่ยว่าไหวดิสละขอบคุณเนาะอ้าสโลชินเตยบงลิพีตัวไปเนาะถ้าสมมุติเช่นเช่นบางท่านเดี๋ยวเล็บพองตัวมาปะเนาะเอากระป๋องแดงตีไว้เนาะพี่อ๋อดีบองนี่ดีบองนี่สมมุติเช่นแล้วเดี๋ยวไปเราจะรอเข้าเย็นเนี่ยจะขายเด็กเชียร์เสียบยามเองประเดี๋ยวสวยกันเลยอ่ะประเดี๋ยวสักคู่เดียวเย็นจะเข้าทาร์ไลน์เนี่ยเข้าพิลูชินตอนนี้สวยนี่จ้าได้ไหมปะคงคงชาเม่ใจเผาเม่เย็นเย็นสวยเม好阿孙大屋不但没想听的呀来抽路呀来一块五第二来年那路一岁为是路行二来年的讲话大屋大妹妹大屋是路行过去没阿瓜为我们奶奶好比呢阿罗你比比亚那比罗你写表的第二来个二来麦干那比罗一块五大屋呢抽啥的来嘛呢大屋瓜为呢抽啥的来嘛呢帮他的阿皮你来嘛过ตมิรัวลีเลมาชีเอสลูชินตะเลมาปองเนาะงาเลมางาเลมาชีเอสลูชินตะเลมาปองเนาะ6เลมาอะลูชินมาปองเนาะติเชียรอดาวกวาวยา3กวยเบชีเอด้วยตะเลมาปองเนาะ4เลมากวยชีเอเยมงงเนเนจี้จี้ลิโลจินเนาะตะเลมากวยที่ปองโลยาเรเนาะตะเลมากวยสลูชินเนาะดีมางาเลมาผิดตัวมาบ่ติเชียเยดาวกวาวยา3กวยชีเอด้วย3กวยชีเอด้วยตะเกลุพงชั้นโหเนเนลิจี้จี้ลิโลจินเนสลูชินเนาะตะละมากวยป้องมั้ยสมมุติว่างาละมายามาป้อเนาะอะร่อกูยาละได้อภิโอดีอเลมักกะหนีพี่รอดีแฟกโถมเด้ดีๆบีบีเตะๆกะหนีพี่เว้ถมเนาะดีเนี่ยอะร่อกูโลจินตะละอเนซงนะละมาฉันยามิพี่หิงดาเนดาเนโหเสร็จแล้วเสร็จพี่รอมากูโลจินเนยินบงดีปองซันนี่โลจินน่ะล่ะดาบ่หมอโลซีดาบ่หมอโลซิหิงบลูปองซันนี่โลจินน่ะแลดาเลบิเนาะอ่ะสรุปရှင်ยีมงว่าบลูปုံစံนี่โหลจินน่ะล่ะดีหน้านี่ပြောดิโหลฉั่นပြီးတော့ဒီလိုโหลจินน่ะล่ะโหลจินเนี่ยปုံစံนี่โหดิโหลพอပြီးတော့ยีมงညှက်လိုက်အောင်มั้ยเนาะဒါလွယ်လွယ်လေးအဲ့ဒါရမယ်နော်ရေမုံဆွဲတဲ့နေရာနော်ခောက်ပြီးတော့ဆွဲအားပိုလွယ်တယ်အချမ်းနဲ့ဆွဲရဆိုလို့ရှိရင်လည်းပတန်ဆက်ခုဆက်လိုက်လို့ရတယ်ကိုလိုတင်တဲ့ရေမုံကိုကိုယ့်ရဲ့ဓာတ်အကွာအဝေးနဲ့ကိုယ့်ရဲ့ဓာတ်အကွာအဝေးနဲ့တစ်လက်မှထပ်ပေါင်းရင်ရပြီနည်းနည်းဖုံးချမ်းကိုကြီးကြီးလိုချင်တစ်ခွဲတစ်လက်မှပေါင်းလို့ရတယ်နော်
ผมไม่รู้แต่เรามาไปฟังเนาะนั่นเลยปูวิโอที่ยิ่งพงเจ้าจี้อาใจจะรู้มาที่ใครฟังนะเข้าไปเนาะยามเนาะ